မင်္ဂလာပါရှင်ကျမဒီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့အရှိလင်စီကျောင်းလေးကြောင့်မိုးရေရွာသွားနိုင်မယ်လို့မိုးရေသာဆူဆူဆန်သတိပေးတဲ့အကြောင်းကိုဖော်ပြပေးပါမယ်မိုးရေသာဆူဆူဆန်ကတော့ဒီနေ့နှောပါလ9ရက်နေ့4:25 မိနစ်ချိန်မှာအခုလိုထုတ်ပြန်ခဲ့ပါတယ်မလို့သာဆူဆူဆန်ကတော့2023ခုနှစ်နော်ဘာလ9ရက်နေ့10ရက်နေ့17ရက်နေ့တွေမှာမော်ပြည်နယ်ကရင်ပြည်နယ်ရန်ကုန်တိုင်း AR တိုင်းဒေသကြီးတွေမှာအဲနီညိုတရားမှုကပုံမှန်ထက်ပုံမပူနေနိုင်ပြီးတော့12ရက်နေ့13ရက်နေ့14ရက်နေ့တွေမှာတော့အရှိနေစင်းချောင်းတွေကမိုးရွာသွန်းနိုင်တယ်လို့ဆိုပါတယ်ဒါအပြင်ကိုရီးယားကျွန်းဆွယ်ဟာပုံမှန်ထက်အေးပုံနေမှာဖြစ်ပြီးနော်ဘာလ10ရက်ကနေ13ရက်နေ့အထိရာသီဥတုအေးမယ်လို့ဆိုပါရယ်ဆိုမျိုးရဲ့နေပတ်မှာတော့အမြင့်ဆုံးအပူချိန်ဟာပုံမှန်ထက် 5.6 ဒီဂရီစင်တီဂရိတ်နဲ့ 10 ဒီဂရီဖာရင်ဟိုက်ဝန်းကျင်အေးနေမယ်လို့ဆိုပါရယ်ဆက်လက်ပြီးတော့အယ်လီညိုဟာ2024ခုနှစ်ဖေဖော်ဝါရီလကစပြီးတော့အားပြော့လာမှာဖြစ်ပြီး2024ခုနှစ်မြမမိုးရာသီမှာပြန်လည်အသက်ဝင်လာနိုင်ပါရယ် ECNWF model နဲ့ကနေဒီယန်မော်ဒယ်တွေထွက်ပေါ်လာပြီလည်းဖြစ်ပါတယ်2024ခုနှစ်မြမနေရာတီမှာတော့အယ်နီညိုတက်ရောက်မှုရှိအောင်မယ်လို့ဆိုပါတယ်ဆက်လက်ပြီးတော့နိုဘာလ9ရက်နေ့အတွက်နေ့စဉ်မလို့သားတဲ့ကိုဖော်ပြပေးပါမယ်မြမနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းမှာတောင်အနောက်တောင်လေနေတွေပြန်လည်တိုက်ခတ်လာပြီးတောင်ပိုင်းမှာအရှိတောင်တွေတိုက်ခတ်ပါမယ်ဆောင်းမုတ်တုံချင်းတွေဟာအိန္ဒိယအနောက်အလဲပိုင်းမှာလေပြင်းအားများစင်ဟာအင်အားအနည်းငယ်ပြန်ရော့လာပြီးအနောက်ဘက်ကိုပြန်ရွေ့နေပါတယ်မြမနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းမှာညပိုချိန်တွေအနည်းငယ်ပြန်ရွေ့ပါမယ်ဘင်္ဂလားပင်လယ်အခြေအနေဟာဘင်္ဂလားပင်လယ်မြောက်ပိုင်းနဲ့အရှေ့အလယ်ပိုင်းမှာတာယာနေပြီးကျန်ဘင်္ဂလားပင်လယ်အော်နဲ့ကပ်လီပင်လယ်ပြင်မှာတိမ်တင်းတင်းဖြစ်လာမယ်။မိုးအခြေအနေဟာတင်းနိုင်တိုင်းမိုးပြင်းနဲ့ရန်ကုန်တိုင်းပဲခူးတိုင်းအေရီတိုင်းရှမ်းပြည်နယ်တောင်ပိုင်းမှာနေရာကွက်ကြမိုးတက်ကြုံရွာပြီးကျန်ဒေသတွေမှာတိမ်တင်းတင်းဖြစ်လာမယ်။ရခိုင်ကမ်ရက်ဘတ်မှာမြောက်အနောက်မြောက်ဘက်ကလေဟာတနင်္လာနေ့ကို9မိုင်ကနေ10မိုင်ကတိုက်ခတ်နိုင်ပြီးလှိုင်းတင်းတင်းရှိပါမယ်။မိုးရမခွေးနယ်တင်းနိုင်ကမ်ရက်မှာတော့အရှေ့တောင်ဘက်ကလေဟာတနင်္လာနေ့ကို9မိုင်ကနေ10မိုင်ကတွေတိုက်ခတ်နိုင်ပြီးလှိုင်းတင်းတင်းရှိမယ်လို့ဆိုပါရှင်ဆက်လက်ပြီးတော့ဆိုမာလီယာမှာရေလွှမ်းမှုမှုကြောင့်29ကွယ်လွန်က3သိန်းကျော်အိုးအိမ်ဆုံးခွာရတဲ့အကြောင်းကိုဖော်ပြပေးပါမယ်။ဆိုမာလီယာနိုင်ငံမှာဆယ်စုနှစ်တွေအတွင်းမှာအစိုးရဆောင်ရေလွှမ်းမှုမှုကြောင့်လူ29ကွယ်လွန်ပြီးတော့လူပေါင်း3သိန်းကျော်အိုးအိမ်ဆုံးခွာထွက်ပြေးခဲ့ရတဲ့အကြောင်းအမျိုးသားသဘာဝဘေးရန်နဲ့စီမံခန့်ခွဲအေဂျင်စီကနော်ဘာလ10ရက်မှာပြောကြားခဲ့ပါတယ်။မိုးသက်တမ်းစွာရွာသွန်းပြီးတဲ့နောက်အာဖရိကအရှေ့ခြမ်းမှာရှိတဲ့မြို့တွေကိုရေလွှမ်းမှုခဲ့တာပါ။နှစ်ပေါင်း50အတွင်းအစိုးရဆောင်မိုးကောင်ရေရှောင်မှုရဲ့နောက်ဆက်တွဲအနေနဲ့ကြားရောက်လာတဲ့ရေကြီးရေရှမ်းမှုမှာတောင်နေနေနဲ့ထောင်ထဲချတဲ့လူတွေကိုကယ်ဆယ်ဖို့အာဏာပိုင်တွေကအတက်နိုင်ဆုံးကြိုးပမ်းနေကြပါတယ်။ဗိုလ်တော်နှစ်ကဗီယိုမှာတော့ဆိုမာလီယာနိုင်ငံအနောက်တောင်ပိုင်းပြည်နယ်ဘိုင်ဒွာမြို့မှာရေကြီးနေတဲ့လမ်းတွေကိုဖျက်ချော်ဖို့ရုံးကန်နေရသူတွေကိုမြင်တွေ့ရပါတယ်။ဂျပန်မြေကမ္ဘာပြိုကျရာကနေလက်မျိုးမှာတော့အနည်းဆုံးလူ2400တန်းနဲ့အဆက်အသွယ်ပြတ်တောက်သွားခဲ့ရတဲ့အကြောင်းကုလသမဂ္ဂကပြောကြားခဲ့ပါတယ်။အိန္ဒိယချင်းကင်ညာနိုင်ငံမှာလည်းရေကြီးမှုကြောင့်အနည်းဆုံးလူ15ဦးကွယ်လွန်ခဲ့ကြောင်းကင်ညာကြက်ချင်းတွေဖွယ်ပါဆိုပါတယ်။ယူဂန်ဒါနိုင်ငံမှာတရားတက်စင်ညှိမြုပ်ခဲ့ပြီးတော့အနောက်ဘက်မှာရှိတဲ့ရေနံမြေနဲ့ကမ်ဘာလာမျိုးကိုဆက်သွယ်ထားတဲ့ကားလမ်းလေးပြတ်တောက်သွားခဲ့တဲ့အကြောင်းယူဂန်ဒါလမ်းအနာပိုင်တွေကပြောကြားပါရယ်။ကျွမ်းကျင်သူတွေကတော့ဒေသတွေရေလွှမ်းမှုမှုဟာအယ်နီညိုနဲ့အိန္ဒိယသမုဒ္ဒရာကဒိုင်ဖိုးရာသီဥတုဖြစ်စဉ်နဲ့ရဲ့တရားမှုတို့ကနေဖြစ်ပေါ်လာတာလို့ပြောထားပါမယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်နော်ဘာလ9ရက်နေ့ညနေ4:00ချိန်နေ့စဉ်မလို့သားသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်မြောက်ပိုင်းမှာအရှေ့လယ်ပိုင်းမှာတိမ်နှင်းငယ်ဖြစ်ထွန်းနေပြီးကပ်လီပင်လယ်ပင်နဲ့ကျန်ဘင်္ဂလားပင်လယ်ပေါ်မှာတိမ်သင်းတဲ့ကနေတည်ထူထပ်နေပါရယ်။မနက်ဖြန်မနက်ချိန်လေးခံမှန်းချက်ကတော့တရင်းနိုင်တိုင်းဒေသကြီးမှာနေရာအနှံ့ပြရောင်တိုင်းဒေသကြီး၊ AR တိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မြို့ပြည်နယ်တွေမှာနေရာကွက်ကြမုတ်တက်ကြုံရပါမယ်။ရွှေရံရုံ60ဖြစ်ပါရယ်။စကိုင်းတိုင်းဒေသကြီး၊အောက်ပါလူဝေးတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်တွေမှာအများအပြားတာယာပြီးတော့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတိမ်သင်းတဲ့ဖြစ်ထွန်းပါမယ်။မုတ်တိမ်တောင်ဖြစ်ပေါ်မှုအခြေအနေဟာတရင်းနိုင်တိုင်းဒေသကြီးမှာမုတ်တိမ်တောင်ဖြစ်ပေါ်လျက်ရှိပြီးအဆိုပါမုတ်တိမ်တောင်ရွှေရှားရနေရာတစ်လျှောက်မှာတော့မုတ်တက်ကြုံတာ၊မိုးကြိုးပြတာလျက်စီလက်တာ၊မုတ်တိကျွေတာနဲ့နေရာကွက်ကြမုတ်တက်ကြုံရွာတာစတဲ့မုတ်ရတာဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်မှုအကြံပြုထားပါတယ်။မြမပင်လေပြင်မှာလှိုင်းနေငယ်ကလည်းလှိုင်းတင်နေရှိပါမယ်။လှိုင်းမြင့်ဟာမြမကင်မရာတက်ရှောင်းနဲ့ကန်းတော်ပင်လေပြင်မှာ3ဘီကနေ5ဘီကရှိပါမယ်။နောက်နေ့အတွက်ခံမှန်းချက်ကတော့ဒီနေ့တိုင်းဒေသကြီးကရင်ပြည်နယ်နဲ့မြို့ပြည်နယ်တွေမှာနေရာကွက်ကြကလည်းနေရာကျဲကျဲမုတ်တက်ကြုံရွာပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့မက်ဖန်နဲ့ချိန်လေးခံမှန်းချက်ဟာတိမ်သင့်တဲ့ဖြစ်ထွန်းပါမယ်။ရန်ကုန်မြို့နယ်နေထွက်အတွက်ကတော့မနက်ဖြန်မနက်ချိန်လေးခံမှန်းချက်ဟာတိမ်သင့်တယ်ဖြစ်တော့ပါမယ်။မန္တလေးမြို့နယ်နေထွက်အတွက်ကတော့မနက်ဖြန်မနက်ချိန်လေးခံမှန်းချက်ဟာအများအပြားတာရပါမယ်ရှင်။ဒီနေ့မှာတော့နော်ဘာလ10ရက်နောက်ပိုင်းမှာ
အရှိပင်လေရီပန်းနဲ့ဘင်္ဂလားပင်လေအော်ရဲမှာမွန်နိုင်ဖြစ်နိုင်ခြင်းရှိတယ်လို့မလွတ်သားတုတေတီအွန်လိုင်းကျွတ်တဲ့ခံမှန်းတဲ့အကြောင်းကိုဖော်ပြပေးပါမယ်။မလွတ်သားတုတေတီအွန်လိုင်းကတော့ဒီနေ့နိုဘာလ၁ရက်နေ့မနက်၈နာရီချိန်မှာကိုလိုထုတ်ပြန်ခဲ့ပါတယ်။အနောက်တောင်ဘုတ်တုံလေးဆုတ်ခွာပြီးသွားတဲ့အခါမှာအရှိမြောက်ဘုတ်တုံလေးတွေအားကောင်းလာပါတယ်။အရှိဘက်ကပင်လယ်မှာဖြစ်လာတဲ့ဒိတ်တိုက်တွေနဲ့မွန်တိုင်းအကျဉ်းချံတွေဝင်လာပြီးမိုးလွန်ကာလအခါလုံးမျိုးတွေပြတ်တက်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့မုတ်တုံဆိုတဲ့ဝေါ်ဟာရကိုပြောကြတဲ့အခါမှာအနောက်တောင်မုတ်တုံနဲ့အရှိမြောက်မုတ်တုံနဲ့စသဖြင့်အမင်းစည်းကြောင်း900ကိုချဲ့ပြီးတော့ပြောကြရပါတယ်လို့ဆိုပါတယ်။လက်တလောကျွတ်တင်ခံမှန်းကျွတ်တင်မှာတော့နိုဘာလ10ရက်နောက်ပိုင်းမှာအရှိပင်လယ်ဘက်နဲ့ဘင်္ဂလားပင်လယ်အော်ထဲမှာမွန်တိုင်းဖြစ်နိုင်ခြေတွေရှိပေမဲ့ဖြစ်နိုင်မဲ့ရာဂိုင်းနှုန်းကတော့နည်းနေပါသေးတယ်လို့ဆိုပါတယ်။အနီညိုဖြစ်နေခြင်းပြင်မဲ့ IOD positive ကအနီညိုတက်ရောက်မှုကိုလျော့ပါစေတာကြောင့်အပိုလွန်ကဲတာတွေဖြစ်နိုင်သေးဘူးလို့ဆိုပါတယ်။ရှင်းဆက်ဖြစ်လာမဲ့မိုးလုသားအခြေအနေတွေကအစောရောက်အရာသေးဥတို့ပြောင်းလဲမှုတွေကြမှာဘလို့တွေဖြစ်လာမယ်ဆိုတာကိုစိတ်ဝင်တစားစောင့်ကြည့်ရအောင်မယ်လို့မိုးလုသားတုတေတီဝန်နိုင်ကခန့်မှန်းခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့2023ခုနှစ်နိုဘာလ10ရက်နေ့ဒီနေ့မနက်စင်နာရီခွဲချိန်ပင်လယ်ပြင်ခီးတွင်မလို့သားခံမှန်းချက်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေဟာဘင်္ဂလားပင်လယ်အမြောက်ပိုင်းမှာတိမ်နေငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်မှာတိမ်တင်းတဲ့ကနေတိမ်ထူရနေပါရယ်။ရောင်ကနေတဲ့နာရီကရန်တက်ရှောက်ပင်လယ်ပြင်ခီးတွင်မလို့သားခံမှန်းချက်ကတော့ဒီနေ့ဖွန်တဲ့ကနေနောက်24နာရီအတွင်းမှာနေရာကျဲကျဲမှုတက်ကြုံရပါမယ်။အမြင့်တာအနေနဲ့ကတော့၄မိုင်မိုးရွာစင်မှာ2မိုင်ခန့်နဲ့ရေပြင်လေပြင်ဟာအရှိဒါမှမဟုတ်အရှိမြောက်ကိုတနအိကိုပင်နေမိုင်9မိုင်ကနေ10မိုင်တစ်ခါတရံ25မိုင်ရှိပါမယ်။လှိုင်းချင်တွေဟာလှိုင်းနှင်းငယ်ကနေလှိုင်းတင်တဲ့ရှိပါမယ်။လှိုင်းမြဟာ3မိုင်ကနေ6မိုင်ကရှိပါမယ်။ရောင်ကနေရခိုင်ကရန်တက်ရှောင်းပင်နေပြင်ခေတွင်မလို့သားခံမှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်24နာရီအတွင်းမှာနေရာကွက်ကြားမှုတစ်ချုံရပါမယ်။အမြင့်တာနေတဲ့ကတော့၄မိုင်မိုးရွာစင်မှာ2မိုင်ကနေရေပြင်လေပြင်ဟာအရှိဒါမှမဟုတ်အရှိမြောက်ကိုတနအိကို9မိုင်ကနေ10မိုင်တစ်ခါတရံ25မိုင်ရှိပါမယ်။လှိုင်းချင်တွေဟာလှိုင်းနှင်းငယ်ကနေလှိုင်းတင်တဲ့ရှိပါမယ်။လှိုင်းမြဟာ3မိုင်ကနေ6မိုင်ကရှိပါမယ်။ဆက်လက်ပြီးတော့2023ခုနှစ်နိုဘာလပထမ10ရက်ပတ်အတွက်မြေအခြေအနေခန့်မှန်းချက်တွေကိုဖော်ပြပေးပါမယ်။ AR မြေဟာမြေကြီးနားမြို့ပုံမော်မြို့ရွှေကုန်းမြို့ကတာမြို့တပိတ်ချင်းမြို့မဲလေးမြို့စကိုင်းမြို့မြင်းမှုမြို့ပခုံးကုန်းမြို့ညာဦးမြို့၆မြို့မင်းဘူးမြို့မကွေးမြို့အောင်လံမြို့ပြည်မြို့စိတ်သာမြို့ဟင်းထရာမြို့နဲ့ဇလုံမြို့တွေမှာနှစ်ပေကနေ၄ပေကန်လက်ရှိရေမှတ်တွေအောင်ကြာဆင်းလာနိုင်ပါတယ်။ချင်းမြေဟာခန်းလေးမြို့ဟုံးလေးမြို့ဖောင်းပြေမြို့မော်လိုက်မြို့ကလေးဝါမြို့မြင်းကင်းမြို့ကနေနဲ့မူလာတွေမှာနှစ်ပေကနေ၃ပေကလက်ရှိရေမှတ်တွေအောင်ကြာဆင်းပါမယ်။မြေတာမြေဟာကလေးမြို့မှာ၄ပေကဒုထရီမြေဟာသီဘောမြို့ရွှေစာရံနဲ့မြင်းငယ်မြို့တွေမှာပေဝက်ကနေ၂ပေကစစ်တောင်းမြေဟာတောင်ကုန်းမြို့နဲ့မားတောင်မြို့တွေမှာ၂ပေကနေ၂ပေခွဲကရွှေချင်းမြေဟာရွှေချင်းမြို့မှာ၂ပေကပဲခူးမြေဟာဆောင်းတူမြို့နဲ့ပဲခူးမြို့မှာ၂ပေကနေ၂ပေကတန်လင်းမြေဟာဖမ်းမြို့မှာ၂ပေကတောင်ရင်မြေဟာမြောက်ရီမြို့မှာပေဝက်ကငဝမြေဟာငတိုင်းကျောင်းမြို့တာပေါင်းမြို့နဲ့ပသိမ်မြို့တွေမှာတော့၂ပေကနေ၄ပေကတိုးမြေဟာမအုပ်ပင်မြို့မှာ၂ပေခွဲကကလရန်မြေဟာပလဝါမြို့နဲ့ကြောက်တော်မြို့တွေမှာပေဝက်ကနေ၂ပေကလေးမြို့မြေဟာမြောက်ဦးမြို့မှာပေဝက်ကန်နဲ့ဘေးလေးမြေဟာဘေးလေးမြို့မှာတပေခွဲကန်လက်ရှိရေမှတ်တွေအောင်ကြာဆင်းလာနိုင်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်နိုဘာလ10ရက်နေ့ဒီနေ့မနက်9နာရီချိန်နေ့စဉ်မိုးလုသားသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်မြောက်ပိုင်းမှာအများအားဖြင့်တာယာနေပြီးကပ်လီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အမှာတိမ်တဲ့တဲ့ကနေတိမ်ထူနေနေပါတယ်။ဒီနေ့ညနေချိန်ဒီခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ကချင်ပြည်နယ်မှာတိမ်တဲ့တဲ့ဖြစ်ရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကွက်ကြနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကျဲကျဲမှုတည်ကြုံရပါမယ်။ရွာရဲရွာလုံး80ဖြစ်ပါတယ်။မြမပင်နယ်ပြည်မှာလှိုင်းနှင်းငယ်ကနေလှိုင်းတင်တဲ့ရှိပါမယ်။လှိုင်းမြဟာမြမကံရက်တလျှောက်နဲ့ကန့်လွန်ပင်နယ်ပြည်မှာတော့သုံးပေကနေ6ပေကရှိပါမယ်။နောက်နေ့အတွက်ခံမှန်းချက်ကတော့နေပြီးတော့ပဲခူးတိုင်းဒေသကြီး၊ရောင်တိုင်းဒေသကြီး၊အရာဝတီဒေသကြီး၊သတင်းနိုင်တိုင်းဒေသကြီး၊ရှမ်းပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တွေနဲ့မွန်ပြည်နယ်မှာတော့နေရာကွက်ကြောင်မှုတည်ကြုံရပါမယ်။နေပြည်တော်နဲ့နေတော်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြောင်မှုတည်ကြုံရပါမယ်။ရွာရင်ရှားလုံး80ဖြစ်ပါတယ်။ရန်ကုန်မြို့နယ်နေတော်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြောင်မှုတည်ကြုံရပါမယ်။ရွာရင်ရှားလုံး80ဖြစ်ပါတယ်။မန္တလေးမြို့နယ်နေတော်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာတိမ်တင့်တင့်ဖြစ်ထွန်းပါမယ်ရှင်။
ဆက်လက်ပြီးတော့ဟာရီကိန်းမုန်တိုင်းတွေပုံမပြင်းထန်လာနိုင်တယ်လို့မက္ကဆီကိုပညာရှင်တွေသတိပေးတဲ့အကြောင်းကိုဖော်ပြပေးပါမယ်။ကမ္ဘာကြီးပုံနှင်းလာလို့ဟာရီကိန်းမုန်တိုင်းတွေပုံမပြင်းထန်လာနိုင်တယ်လို့မက္ကဆီကိုပညာရှင်တွေကသတိပေးလိုက်ပါတယ်။မက္ကဆီကိုနိုင်ငံရဲ့ Pacific ကမ်းရိုးတန်းကိုမရောက်တိုက်ခိုက်ခဲ့တဲ့ဟာရီကိန်း Idris နဲ့ပတ်သက်ပြီးတော့အောက်တိုဘာ30ရက်ကကျင်းပတဲ့သတင်းစာရှင်တွေပွဲတစ်ရက်မှာအခုလိုပြောကြားလိုက်တာဖြစ်ပါတယ်။ဟာရီကိန်းစုစုပေါင်းအရေအတွက်တိုးလာဖို့မမျှော်လင့်ထားပေမယ့်ပြင်းထန်တဲ့ဟာရီကိန်းအရေအတွက်တိုးလာဖို့မျှော်လင့်နေလို့နေရူးသိပ္ပံနဲ့ရာသီဥတုပြောင်းလဲမှုဆိုင်ရာ Institute ရဲ့ Data Holding Sabala Hita ကညီလာခံတက်ရောက်သူတွေကိုပြောပါရစေ။ဟာရီကိန်းမုန်တိုင်းတွေပုံမပြင်းထန်လာပြီးတော့ကမ္ဘာပင်လယ်ပြင်အပူချိန်မြင့်တက်လာမှုကကမ္ဘာကြီးပူနေလာမှုနဲ့ဓာတ်ရိုက်ဆက်ဆက်နေတယ်လို့ရာသီဥတုပြောင်းလဲမှုဆိုင်ရာကြွမ်းကျယ်သူ Benjamin Martinez ကထောက်ပြပါရစေ။ဟာရီကိန်းမုန်တိုင်း20မှာတစ်ကြိမ်သာအဆင့်ကမုန်တိုင်းဖြစ်လာပြီးသူတို့အထက်ကမုန်တိုင်းနည်းနည်းသာကိုယ်နေပိုင်းတွေကြာရောက်နိုင်တယ်လို့မက္ကဆီကိုမျိုးသားကိုယ်ပိုင်အုပ်ချုပ်ရေးတပ်သူ UNEM ကကြွမ်းကျင်သူတွေကဆိုပါရစေ။မက္ကဆီကိုနိုင်ငံရဲ့ Pacific အပန်းဖြေမြို့အကာပါကူမှာပြီးခဲ့တဲ့သတင်းဘက်ကဝင်ရောက်တိုက်ခိုက်ခဲ့တဲ့အဆင့်ကဟာရီကိန်းမုန်တိုင်း Otis ရဲ့မုန်တိုင်းတံခါးနေပြက်လဲထူထောင်ရေးအတွက်ကျိုးပန်းနေတဲ့အချိန်မှာအခုလိုသတိပေးချက်ထွက်ပေါ်ခဲ့ပါတယ်။ဟာရီကိန်းမုန်တိုင်းဟာတနအီကို165မိုင်လုံးနဲ့မြို့ရဲကိုဝင်ရောက်တိုက်ခတ်ခဲ့ပါတယ်။ဒါကြောင့်ရေကြီးရေလျှံခဲ့လို့အိမ်လေးဟိုတယ်တွေနဲ့တခြားစီးပွားရေးလုပ်ငန်းတွေခေါင်းမိုးတွေကျိုးကျကုန်ပြီးတော့ရင်းနေရှိအောင်မြို့ကောင်းခဲ့တာပါ။ဆက်သက်ရေးကုန်လမ်းနဲ့လေလံကျောင်းတွေကလည်းပြတ်တောက်ခဲ့ပါတယ်ရှင်။